ကနေပြီးတော့ CapCut ထဲကိုနှိပ်ဝင်လိုက်ပါပြီးရင်ပွင့်လာလို့ရှိရင် new project ထဲကိုထပ်ပြီးဝင်ပေးလိုက်ရပါမယ်အခုလိုပွင့်လာပြီဆိုရင်တော့မိမိ background ပြောင်းလို့တဲ့ video ကိုနှိပ်ပြီးတော့ရွေးပေးလိုက်ပါပြီးရင်အောက်မှာ add ကိုနှိပ်ပေးရပါမယ်အခုဆိုရင်ဗီဒီယိုဟာ edit လုပ်မဲ့ timeline တွေကိုရောက်သွားပါပြီအဲ့လိုရောက်သွားရင်အောက်က overlay ကိုနှိပ်ဝင်လိုက်ပါနှိပ်ဝင်ပြီးရင်ထပ်ပေါ်လာတဲ့ add overlay ကိုနှိပ်ပေးရမှာဖြစ်ပါတယ်အဲ့ဒီချိန်မှာမိမိရွေးလို့တဲ့နောက်ခံကောင်းကင်ပေါ့နော်ဘယ်ကောင်းကင်ကိုရွေးမလဲအဲ့ကောင်းကင်ကိုရွေးပေးလိုက်ပါရွေးနှိပ်ပေးရင်အခုလိုတွေ့မြင်ရပါမယ်အဲ့တော့အဲ့ဒါကို add လုပ်ပြီးတော့ထည့်လိုက်ရင်အခုလို background ပုံရဲ့အရှိမနောက် layer တစ်ခုအနေနဲ့ကောင်းကင်ပြင်ကိုမြင်ရမှာပါအဲ့တော့ကောင်းကင်ပြင်ကိုနေရာချပေးဖို့လိုပါတယ်အဲ့တော့ကျွန်တော်ဒီဗီဒီယိုရဲ့နောက်ခံကောင်းကင်ပြင်ဖုံးသွားအောင်အခုလိုချဲ့ပြီးတော့ထားပေးရပါမယ်ပြီးလို့ရှိရင်နေရာချပေးပါကောင်းကင်ပြင်နေရာအကုန်လုံးကိုအခုလိုအုပ်ပေးလိုက်ပါအဲ့တော့အဲ့လိုအုပ်ပြီးပြီဆိုလို့ရှိရင်အောက်မှာအောက်ကဘားတန်းက max ကိုနှိပ်ပေးရပါမယ်အဲ့တော့ max နှိပ်ပြီးရင်ဒီမှာထပ်ပြီးတော့ split ကိုရွေးရပါမယ်အဲ့တော့ split ကိုရွေးလိုက်ရင်အခုလိုပုံစံတွေ့ရပါမယ်အဲ့တော့ဒီအလုံးအသီးလေးကိုအောက်ဆွဲချပြီးတော့နောက်ခံကောင်းကင်ပြင်နေရာအားလုံးကိုဖုံးဖိသွားအောင်အောက်ကိုဆွဲချပေးပါအဲ့လိုဆွဲချပေးပြီးရင်တော့အောက်မှာရှိတဲ့မြားနှစ်ထပ်လေးကိုလည်းပဲအနည်းငယ်အောက်ကိုဆွဲပေးလိုက်ခြင်းဖြင့်အနားဇက်လေးဟာဝေဝါးဝါးလေးနဲ့အခုလိုပုံလေးပေါ်လာမှာဖြစ်ပါတယ်အဲ့ဒါလိုလုပ်ပြီးသွားပြီဆိုရင်တော့အောက်ကအမှန်ကျစ်နေရာလေးကိုနှိပ်ပေးလိုက်ပါတခါအပေါ်ကမူရင်းဗီဒီယိုကိုတခါပြန်ထောက်လိုက်ပါမယ်အဲ့တော့ select လုပ်ပြီးပြီဆိုရင်ကျွန်တော်အောက်မှာအောက်ဘားတန်းရွှေ့လိုက်ရင်ကျွန်တော် copy ဆိုတာတွေ့ပါလိမ့်မယ်အဲ့ဒီ copy ကိုနှိပ်ပေးလိုက်ပါဆိုလို့ရှိရင်မူရင်းဗီဒီယိုကို copy ကူးပြီးပါလိမ့်မယ်အဲ့တော့ copy ကူးပြီးပြီဆိုရင်တခါထပ်ပြီးတော့အောက်ဘားတန်းမှာပဲကျွန်တော်ရွှေ့ပြီးတော့ overlay ကိုရှာပေးရပါမယ်အဲ့တော့ overlay တွေ့ပြီဆိုရင်နှိပ်ပေးလိုက်ပါဆိုလို့ရှိရင်ခုနအလွှာအောက်အလွှာကိုရောက်သွားပါပြီပြီးရင်သူ့ကိုဖိပြီးတော့ရင်ထောက်ပြီးတော့ရှေ့ကိုတွန်းပို့လိုက်ပြီးတော့မူလဗီဒီယိုနဲ့တစ်ထပ်တည်းကြအောင်နေရာချပေးလိုက်ပါတခါဒုတိယအလွှာ overlay လောက်ထားတဲ့ကောင်းကင်ပုံကလည်းပဲရှည်ထွက်နေပါတယ်ဆိုတော့အဲ့ဒီဟာကို select လုပ်လိုက်ပါမယ် select လုပ်ပြီးတော့ရှည်ထွက်တဲ့အပိုင်းကို split နှိပ်မယ်ပြီးရင်အောက်က delete နှိပ်ပြီးတော့ဖြတ်ထုတ်လိုက်ပါမယ်ဒါဆိုရင်ဗီဒီယို3လွှာလုံးတဒန်းနဲ့တစ်ထပ်တည်းကျသွားပါပြီပြီးရင်အောက်ဆုံးအလွှာကိုကျွန်တော် select လုပ်မယ်ပြီးရင် remove background နှိပ်မယ်ပြီးရင်ထပ်ပေါ်လာတဲ့ remove background ကိုနှိပ်လိုက်ရင်အပေါ်မှာ background ဖယ်ပြီးကြောင်းစာတန်းထိုးပြပါလိမ့်မယ်အဲ့ဒါဆိုလို့ရှင်ကျွန်တော်ဒီကိစ္စကပြီးတဲ့လောက်ရှိနေပါပြီအဲ့တော့ကျွန်တော်အခုရရှိတဲ့ဗီဒီယိုကိုplay ပြီးတော့ဖွင့်ကြည့်လိုက်အောင်အခုလိုနောက်ခံ background ပြောင်းပြီးတော့ရင်အခုလိုပုံစံလေးထွက်လာတာမြင်ရမှာဖြစ်ပါတယ်background ပြောင်းပြီးပြီဆိုရင်တော့ကျွန်တော်ဗီဒီယိုထုတ်ဖို့ပဲကြာမှာတော့တယ်အဲ့ဒီအတွက်ကို1080p နေရာကိုနှိပ်ပေးလိုက်ပါအဲ့တော့နှိပ်ပေးပြီးလို့ရှင်ကျွန်တော်တို့ဒီမှာ resolution ကကိုဖုန်းပေါ်မှာတူပြီးတော့920ထားမလားဒါမှမဟုတ်1080ပဲထားမလားကြာရထားပါမယ်နောက်တစ်ခါ frame rate ကိုလည်း30ပဲထားပြီးတော့အပေါ်က export များလေးနှိပ်လိုက်ရင်ဗီဒီယိုကိုအခုလို export လုပ်ပြီးတော့ထုတ်လိုက်ပါပြီအဲ့တော့ပြီးသွားရင်တော့အပေါ်က done ကိုနှိပ်လိုက်ရင်မိမိဖုန်းထဲမှာဗီဒီယိုကအစင်းသက်ရောက်ရှိလို့နေကြောင်းပြသနေပါပြီဟုတ်ကဲ့ပါဒါကတော့ CapCut နီလန်ဖြင့်မိမိတို့ဗီဒီယိုရဲ့နောက်ခံ background ကိုဘယ်လိုပြောင်းအောင်လဲဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်ဗီဒီယိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့်မိမိတို့ရဲ့ဒီဗီဒီယိုကို like share လေးလုပ်ပြီးတော့အားပေးကြပါဦးနောက်တစ်ခါ Kantkaw knowledge sharing platform ကိုလည်းပဲ subscribe မလုပ်ရသေးတဲ့မိတ်ဆွေများ subscribe လုပ်ပြီးအားပေးကြပါ bell ခေါင်းလုံးလေးတီးသွားနိုင်ပါတယ်နောက်တစ်ခါနောက်ထပ်ထွက်ရှိလာမယ့်ဗီဒီယိုများမှာလည်းထပ်မံဆုံစည်းကြပါစို့အခုလိုကြည့်ရှုအားပေးအတွက်အားလုံးကိုကျေးဇူးတင်ပါတယ် subscribe လုပ်ပေးတဲ့မိတ်ဆွေများကိုလည်းအထူးပဲကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်အားလုံး bye bye